ဖယားကိုချစ်တယ်တို့ကျမတို့ကဖယားကချစ်တယ်တို့လေဖြစ်တယ်ဖယားကကျမတို့ကိုချစ်တယ်အဲ့ဒီအတွက်ကြောင့်မို့လို့ဘေးရမယံဘာဖြစ်မယ်တဲ့လေလုံခြုံနေမယ်၊ကွယ်ကာခြင်းခံစားရလိမ့်မယ်ကျမတို့ဟာတဘာဝလွန်ဖယားရဲ့ကွယ်ကာခြင်းခံစားရတယ်ယန္တူရဲ့လက်ထဲကနေကျမတို့ကိုဖယားကလုံခြုံစေတယ်အခြားရာအကြောင်းလုံခြုံတာမဟုတ်ဘာတဲ့လေမျက်မှောက်တော့အားဖြင့်အာမင်အဲ့ဒီပြန်ပြောရမယ်ဆိုရင်
ကျမတို့ရဲ့အသက်တာဟာအသင့်ရှင်တဲ့အသက်တာတွေဖြစ်လာနေပြီ။ဒါဆိုရင်အခုချိန်မှာကျမတို့ဟာဘေးရမင်းနေဖြစ်တယ်။ဘေးရမင်းမြို့ထဲမှာဖခင်ကလာပြီးတော့ချိန်ဝတ်တယ်။ဒီနေ့ကျမတို့ဟာ ဂျေဇူးတော်ကိုခံစားရတဲ့လူတွေဖြစ်တဲ့အတွက်ကြောင့်ကျမတို့ရဲ့နှလုံးသားပလင်မှာလာပြီးတော့ယေရှုကအုပ်ဆိုးပြီးချိန်ဝတ်တာဖြစ်တယ်။ဝါး ဒီနေ့ကျွန်မပြောချင်တယ်ကျွန်မတို့ဟာဂျေဇူးတော်ခံစားရသောသူဆိုတာကိုယ့်ကိုသိဖို့လိုတယ်ကျွန်မတို့ဟာဂျေဇူးတော်နားမလဲရင်ဖခင်ရဲ့တန်ရှင်နဲ့မျက်မှောက်တော်နဲ့မနီးနိုင်အကျွတ်တန်ရှင်နဲ့မျက်မှောက်တော်နဲ့နီးချင်တယ်ဘလို့လာရမလဲဒါပေမဲ့ဂျေဇူးတော်နားလဲဖို့လိုတယ်အာမင်ဂယုနာကိုကျွန်မတို့နားလဲဖို့လိုတယ်ဂယုနာဆိုတာပါလေမထိုက်မတန်နဲ့ခံစားရခြင်းဖြစ်တယ် မထိုက်မတမ်းခံစားရတယ်။ထိုက်တန်လို့ဂယုနာခံစားရတယ်ဆိုတာမရှိဘူး။ဂယုနာဆိုတဲ့အတိတ်ဘေကမထိုက်မတမ်းနဲ့ကိုပေးတဲ့အရာဖြစ်တယ်။ဒါနဲ့ဂယုနာလက်ခံနေသူရောဖြစ်ရတယ်။ဒါမှမဟုတ်ရင်ကျမတို့ကဆက်ဖရိုက်ချက်နက်ဆိုကိုယ့်ရဲ့ဖြောင့်မတ်ခြင်းပုံမတရရတဲ့သူ။ကျမတို့ရဲ့ဖြောင့်မတ်ခြင်းဟာတရက်ခံရင်ခံတယ်။ယေရှုရောမခံနိုင်ဘူးဖြစ်တယ်။သူတန်ရှင်နဲ့မျက်မ
သူတို့ရဲ့ဝိညာဉ်ဖခင်ဖြစ်တယ်ဘယ်ရမယ်မင်းရဲ့အလေးပါဖခင်လာပြီးချင်းဖို့မယ်သူ့ရဲ့အိမ်လို့မင်းရဲ့နေရာကိုသူချလိုက်ဒီကျမတို့ကိုအိမ်လို့ပြောတယ်ဟုတ်လားကျမတို့သူပြောတယ်ဘာပြောလဲသင်ရဲ့ခန္ဓာကိုယ်ဟာငါရဲ့ဗိမာန်လို့ဖြစ်တယ်ကျမတို့သူ့ရဲ့အိမ်လို့ပြောတာဘာကြောင့်ကျမတို့ကယူနာတို့တပိုးပေါက်လို့တပိုးကယူနာတို့ကိုလက်ခံတော်သူတွေဖြစ်တဲ့အတွက်ကြောင့်အဲ့ဒီနေရာမှာဖခင်ခင်လာပြီးတော့ကျင်းပမှာဖြစ်တယ်ဘေးရမင်းကိုသူ့အဖေကတိုးခွေးနဲ့နိုင်ထားတယ်ဆိုတော့တွေ့ရဒီကောင်းကြီးဟာကောင်းကြီးလို့လည်းပြောလို့ရတယ်လို့တစ်ဖက်ကနေပြီးတော့ဗိညာမင်းရဲ့လက္ခဏာ၊တွင်ပြင်လက္ခဏာဟာဘလို့ရှိလိမ့်မလဲဆိုရရန်နဲ့ပတ်သက်ပြီးပြောထားရလဲပါ။နောက်ပြီးတော့ warning level ဖြစ်တယ်။ The deep page chat တစ်ခုလည်းဖြစ်တယ်။သူ့အဖေကဗိညာမင်းကိုမြင်တဲ့အခါမှာတန်တဲ့ညီအကိုတွေမြင်တယ်လို့လည်းသူမမြင်ဘူး။ဗ
ဖယားရဲ့အမြင်နဲ့မြင်တယ်อืมငါသားလေးမှာမဟုတ်တော့ခွေးလိုပဲဖြစ်နေတယ်ရန်သူတွေကိုသူကလျင်မြန်စွာနဲ့အချက်ကောင်းကောင်းကိုတိပြီးတော့ဘလောက်ဝေးတဲ့နေရာကိုပဲဖြစ်ဖြစ်သူရောက်အောင်တွားပြီးတော့ဖြစ်စည်းတဲ့သူဖြစ်လာတယ်အန်နီရဲ့များတော့ကလေးအမြင်များအနာကပ်မှာကျမပြောမယ်သင်ဟာဖျားသခင်ရဲ့အထင်မှာ potential ရှိတဲ့လူဖြစ်တဲ့အတွက်ဘာမှမဆိုဖြစ်နိုင်တဲ့လူဖြစ်တဲ့အတွက်တတိလေထားရဒါကြောင့်လေဆိုဘေးရမင်းကအရန်တော်ဘလောက်တော်လဲဆိုလို့ရှိရင်လက်ကျမတို့ပုံမှန်ဆိုလက်ဆိုတာတန်တဲ့ဖက်တစ်ဖက်ဆိုတာအနေနဲ့ရှိရဟုတ်လားဥပမာကျမဆိုညာဘက်တန်တဲ့လူဖြစ်တယ်စာရေးညာနဲ့ရေးတယ်စမင်းစာညာနဲ့စားတယ်လားကုပစ္စည်းတန်ညာနဲ့အရင်ဆုံးကောက်ကန်ညာပိုတတ်တယ်အဲ့လိုမျိုးလူတွေကဥပမာစစ်လက်နက်တွေလုတ်ပြီးဆိုလဲသူတို့ကအိဘက်ကပုံအားတန်တာဖြစ်တယ်နော်ဥပမာညာပြစ်မယ်ဆိုဒီဘက်နဲ့ပဲပြစ်တယ်အဲ့လိုမျိုးရှိတယ်လူတိုင်းမှရှိတယ်ဒါပေမဲ့ဘေးရမင်းမျိုးဘလောက်တော်လဲဆိုဘေးရောညာရောနှစ်ဖက်စလုံးတော်တယ်စစ်လက်နက်ကင်ဘေးရောညာရောနှစ်ဖက်လုံးကင်နိုင်တယ်ဥပမာဓာတ်ကိုတချို့ကတစ်ဖက်ကပဲကင်သူကနှစ်ဖက်လုံးကင်ပြီးပြစ်နိုင်တယ်အဲ့လောက်ထိဖြစ်တယ်ကျန်းစာမှာမှတ်တမ်းတင်ထားဘလောက်တန်လဲဆိုရင်ねပုံမှန်အပြည့်ဘေဘက်ဆိုလူတွေတန်တဲ့လက်မဟုတ်ဘူး။အဲ့ဒီဘေဘက်လက်နဲ့လောက်လွဲပြစ်တယ်ဆိုတော့မှလူတယောက်ရဲ့ဇပင်ငိုတောင်မှထိအောင်ပြစ်နေတယ်။ဇပင်ဆိုမြင်ရလားကျမတို့။မမြင်တော့မမြင်ရတဲ့ဇပင်ကိုပြင်ဘလို့ထိအောင်ပြစ်မှာလဲ။သေးသေးမြင်မြင်လေးအဲ့ဒီလောက်လွဲကတဲ့ဘေဘက်လက်နဲ့ပြင်တော့မှအဲ့ဒီဇပင်ကိုထိအောင်ပြစ်မှာ။အဲ့လောက်ထိတော့ဘင်ယာမင်အမျိုးရဲ့စွန့်နဲ့ပတ်သက်တဲ့ skills ဖြစ်တယ်။ဝါးအဲ့ကြောင့်မပြောတာဖြစ်တဲ့ရာကုတ်ကငါသားမင်းတို့အထင်မသေးနဲ့။ तू ဟာတော်ခွေးဖြစ်တယ်။တနေ့လေကြီးပြင်းလာတဲ့အခါမှာသူ့ရဲ့သားသမီးတွေကိုဘယ်ရမယ်ဟာသင်ပေးတယ်။အဲ့ဒီထဲကနေပြီးထူးခြားတဲ့လူတွေပေါ်လာတယ်။ခုနလိုမျိုးစွမ်းအားကြီးတဲ့လူအများကြီးပေါ်လာတယ်။ Wow, Hallelujah. အာမင်ပြောမှမထင်ထားတာတွေဖြစ်လာလိမ့်မယ်။ဂျေဇုတော်နဲ့တွေ့တဲ့လူတွေရဲ့အသက်တာမှာမထင်ထားတာတွေအများကြီးဖြစ်လာလိမ့်မယ်။